ဒါပါတင်ရတော့ကျွန်တော်လို့သမားကိုယ်ကြီးပေါ့နော်2020နှစ်မှာဖြစ်ပျက်သွားခဲ့တဲ့ကျွန်တော်တို့ရှင်းပြောင်းလို့သမားကြီးကိုကျွန်တော်တို့ခေါင်းမြင်တဲ့စကားပြောသွားမယ်ဆိုတော့ဒီနေ့ပြောမယ့်စကားကပါလေဆိုတော့ရွေးချယ်ခွင့်မရှိရဲ့ရှင်းပြောင်းလို့သမားများဆိုတဲ့ခေါင်းစဉ်လေးကိုပဲကျွန်တော်တတ်ချင်ပါတယ်။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့ချိန်ကလွန်ခဲ့တဲ့ကျွန်တော်ထိုင်နေကမှာဟိုတစ်သက်လုံးကြီးပါပေါ့နော်ကျွန်တော်ရက်နှစ်ပေါင်း30ကျော်ကျွန်တော်နေထိုင်ခဲ့တဲ့တက်တာတဲ့ရှောင်းလုံးမှာအထင်နာဆုံးနဲ့နော်အလို့သမားကြီးအတွက်အနည်းနာဆုံးပြက်တစ်ခုလည်းကျွန်တော်ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့အလုပ်သမားမျိုးကြီးအားလုံးပြင်နေကြတဲ့အချိန်မှာလွန်ခဲ့တဲ့တရက်နေ့၈လပိုင်းအာ2020နှစ်ကနေစပြီးတော့15ရက်နေ့၈လပိုင်း2022အထိပေါ့နော်အဲ့ဒီကို15ရက်စီးရင်တင်ခိုင်းတယ်ဗျာ။ဘာစီးရင်တင်ခိုင်းတာပေါ့။အဲစီးရင်တင်ခိုင်းတဲ့အခါမှာလည်းအဲ့ဒီအချိန်တော့၈လပိုင်းကနေစဆိုလို့ရှိရင်ဒါကျွန်တော်တို့တက်တန်းကလည်းဘယ်တန်းလာမှရတာမဟုတ်ဘူး။တက်တန်းကလုံးမရတာက13ရက်နေ့နှစ်လပိုင်း2023ကြီးပဲရတယ်။နော်စီးရင်စတင်တာက၈လပိုင်းဆိုတော့ပဲကြည့်လိုက်ပါတော့အလုံးတက်တန်ရှိရမှာ6လတော့ပဲရှိတယ်။အဲ့6လတော့ပဲရှိတဲ့တက်တန်တွေကိုကျွန်တော်ဘယ်တော့ပြီးနေရလဲဆိုတော့အဲဒီချို့တွေက8000 9000 1000 1000ကျော် 1000 ဝဲတချို့တွေက VIP စနစ်နဲ့တင်နေဆိုတော့ 2000 အထက်ကိုပြီးနေရတဲ့ရှုပ်ကြောင်းလို့ဒီမှာရှိရပါလေ။အဲ့ဒါလုံးဝတည်ကြပါလေအဲ့အချက်လက်ကပါနော်။အဲ့တော့ကျွန်တော်ပြောချင်တာကအဲ့လူတွေက2000တော့ညီပါကလုတ်ခဲ့တဲ့လူတွေကနော်အကုန်ကြားစီက2000ညီမကုန်ခဲ့တဲ့လူတွေကပြီးလာမပြီးသေးဘူး။ဘာလဲဆက်လုပ်ရလဲ။ CI စာအုပ်လုပ်ရတယ်။ CI စာအုပ်သမီးသူကဖြစ်ကြောင်းထောက်ခံတာကိုလုပ်တဲ့အခါမှာလည်းစာအုပ်ရဲ့တန်ဖိုးက4000 5000 6000 9000အဲ့လိုမျိုးဈေးကြီးရရှိတဲ့ခါကျပြန်ပေါင်းကြည့်လိုက်။နှစ်ခုလုံးပေါင်းလိုက်ဘယ်လိုဖြစ်သွားလဲ။အစ်တက်တန်၄လား3လားအောက်ပဲရှိတဲ့ချိုးရဆိုရင်နေကတဲ့ခါလုပ်တဲ့လူတွေဆိုလို့ရှိရင်ပေါ့နော်။အဲ့လူတွေက2000ဝဲ2000 6000လောက်ထိ2000လောက်ကျော်အောင်ထိပေါ့နော်။ဆိုကြပါဆိုဒါအဆိုးရဆုံးပြောရမယ်ဆိုလို့ရှိရင်ဒါအဲ့လူတွေရှိရင်ပြီးလာမပြီးသေးဘူး။ခုလာမယ်အဲဒါပြန်ပြီးတက်တန်တို့ရအောင်အဲ့မှာ2000ကျော်ကုန်မယ်နော်လားတက်တန်ထပ်တို့ရင်1000ကျော်တော့ကုန်ပါပဲဒီထဲမှာလေးကိုပဲဗန်တီလောက်တာနဲ့တက်တန်ထပ်တို့ပါလေအကုန်လုံး4000လောက်ကျသွားပြီ4000လောက်ကျသွားပြီဆိုရင်အခါမှာအခုတစ်ခါပြန်ပြီးတော့အဲ့ဒီအဆင်းပုံမရောက်ခင်လို့ရဘူးလူတွေရှိသေးတယ်ခိုင်းတဲ့ကောင်မလေးထိုင်ပြီးတော့အဲ့ဘူရိုးနေတော့တစ်ခါပန်းရောက်ကလုတ်တဲ့လူတွေချင်းအောင်သေးလို့ဟိုပြောင်းနေရဒီပြောင်းနေရလို့ပြောင်းနေတဲ့လူတွေကအဲ့ဒီလူတွေကထားလိုက်ကုန်အဲ့လူတွေထားလိုက်ကုန်ကျွန်တော်ပြောလို့လို့ဒါရက်ကထိုင်နေကမှနေဒီလိုဒါသူတို့အတွက်ကုန်ကြစေကဆိုရင်မြန်မာနိုင်ငံအနေနဲ့ခိုးပြီးတက်လာတဲ့လူတွေနဲ့စာရင်တော့အများကြီးတက်တာနေတယ်။ဒါပေမဲ့အခုကတော့မဟုတ်ဘူး။မြန်မာနိုင်ငံကခိုးပြီးတက်လာတယ်ဒါပေမဲ့ချုပ်ရ2000ဝဲလောက်ထိပေးရတယ်။ယုံမလား။2000 8000 2000 10000 3000လောက်ထိပေးတဲ့လူတွေတောင်မှရှိခဲ့တယ်။တော့မယုံမရှိပါနဲ့။အဲ့တော့ဟိုမှာ3000လဲအခုဆိုရင်တက်တန်ပတ်ရောင်ကအသက်စီးရင်တင်လာတယ်အခုတက်တန်ထပ်တိုးလာတာပန်းငွေ5000နီးပါးလောက်ကြီးအကျွေးတင်သွားရတဲ့ရွှေပြောင်းလို့ကမာရီအားလုံးက2020နှစ်မှာအခုခံစားရရတဲ့လူတွေဖြစ်ပါတယ်ဒီကြားမှာအလိန်ခံရတာတွေကိုဒါထားလိုက်တော့အဲ့ဒီအပိုင်းကိုကျွန်တော်ပြောလို့တော့အခုအဓိကကြားတဲ့လူတွေပေါ့မှန်မှန်ကန်ကန်နဲ့လိုင်းတော့သွားမယ်ဆိုတဲ့လူတွေထိုင်နေကောင်ကိုဝင်လာတယ်2000လို့3000နီးပါးပြီးရင်လည်းပန်းရောင်ကအသက်တင်ဖို့ဆိုရင် VIP ဟိုကနေ2000နီးပါးတချို့လူတွေ2000ဆိုကြပါဆို1000ခွဲအဲတချို့တွေကံကောင်းလို့ဒီ6000 9000ရရတယ်ပဲဒါတော်တော်လေးကံကောင်းတခြားကိစ္စအများအပြားခံရတဲ့လူတွေကလမ်းစိတ်က3000နီးပါမပိုက်တော့ကအသေး VIP ဆိုပြီးတော့ဝင်လုပ်တဲ့လူတွေကဘယ်လောက်ပြရလဲ2000နီးပါပေါင်းလိုက်လို့ရှိရင်ဘယ်လောက်ပြ4000နီးပါ5000နီးပါဖြစ်နေပြီကဲနောက်တစ်ခါ CI 5000ကျော် 5000 5000 5000 6000ပြီးရင်တက်တန်ထပ်တိုးဆို5000လောက်ကလူတိုင်းအကျွေးကိုစီတင်လို့တစ်နှစ်လုံးလို့5000ရရဲ့လားအခါကမိကရေကကတော့အများကြီးပဲဒါကတော့ကျွန်တော်တို့နှစ်ဟောင်းတယ်မှာဒီစကားလေးမှာကျွန်တော်မပြောရရင်ကျွန်တော်အဲ့လိုလဲဝင်မှာအဲ့လိုလဲပြောမှာမဟုတ်ဘူးစားလို့လဲဝင်မှာမဟုတ်ဘူးအဲ့ဒါကြောင့်ဒါလေးကိုလူ့သမားကြီးလုပ်တဲ့လူတွေနဲ့လူကြီးမင်းများသိဖို့နော်နိုင်ငံတော်ကလူကြီးမင်းများအားလုံးသိဖို့တော့ကျွန်တော်ပြင်ပြရင်ဖြစ်ပါတယ်အဲ့လိုအလုပ်သမားတွေကိုအစီအပြောင်လုပ်ပြီးလေလူ့သမားတွေရဲ့တက်တာအကြောင်းရှိအောင်လူ့သမားတွေရဲ့အစီအပြောင်လုပ်ပြီးနေတဲ့ဆိုတဲ့စကားကိုတော့လုံးဝမသုံးနှုံးကြဘူးကျွန်တော်ပြောချင်ပါတယ်လုတ်မာရီအဆိုးဆုံးလေးကခံစားရရတယ်။လုတ်မာရီအဆိုးဆုံးအခြေအနေကိုရောက်ခဲ့ရတဲ့2020ခုဖြစ်ပါတယ်။နော်အဲ့ဒါကိုကျွန်တော်ဒီနေ့လာပြောကြည့်ပြပါရစေ။အဲ့တော့ကျွန်တော်တို့မျိုးရီအားလုံးကတော့ဒီလာမယ့်နှစ်သက်တယ်မှာတော့ဒီလူပြောမယ့်ဆိုတဲ့အတွေးတင်တဲ့လူတွေနဲ့တွေးဆဖို့အတွက်အားကိုတော့မလျော့ရပါနဲ့။ဘယ်လိုလုပ်မလဲကိုယ့်ရဲ့နိုင်ငံအခြေအနေမကောင်းတဲ့ခါကျတော့ထိုင်နေကမှလာပြီးလွတ်လွတ်ပါလေ။ထိုင်နေကမှလုတ်တော့တည်ယုံလုတ်မာရီတဲ့ကိုအလုံးလုံးချင်တယ်ဆိုတဲ့ခါကျတော့ဒီလိုဘဝတွေနဲ့ခံစားရရတယ်။နော်ဒါရီရအားလုံးကိုဘယ်သူမှမပြောပါနဲ့။ဟိုကျွေးရှိလို့စိုက်တယ်ဆိုတဲ့စကားမပြောပါနဲ့။အာကျွန်တော်ဝတ်ကြွေးဆိုတာလူကလုံးမှာဝတ်ကြွေးဆိုတာဖြစ်လာတာ
အဲ့ဒါကိုကျွန်တော်ဒီလိုပဲယူဆတယ်ဒါကြောင့်မလို့ဒီမှာမျိုးတွေအားလုံးခံစားရခံစားချက်ကိုကျွန်တော်လည်းသိပါတယ်ဒီမှာမျိုးတွေဘယ်နေရာမှာဒုက္ခရောက်နေဆိုတာပဲလေကျွန်တော်သိကြအောင်လည်းသိကြရတယ်ဒါပေမဲ့ကျွန်တော်အားလုံးကိုမကူညီနိုင်ဘူးအားလုံးကိုလည်းကျွန်တော်တွားရောက်ပြီးတော့ဟိုမကူညီပေးနိုင်တဲ့အတွက်ကိုလည်းဒီနေရာလေးကိုပဲကျွန်တော်တောင်းဆိုပါတယ်ကျွန်တော်တောင်းပါပါတယ်အဲ့တော့လုပ်ပြီးနိုင်တဲ့ဖွဲ့စည်းအများများပေါ်ပေါက်လာအောင်ဒီမှာကြီးကူညီပေးနေတဲ့ဖွဲ့စည်းတွေလုပ်ပြီးနေတဲ့ဖွဲ့စည်းတို့ကတို့ရဲ့ဖွဲ့ကြီးဆက်ရပြီးတော့တည်တံ့နေအောင်တို့လိုဝိုင်းပြီးတော့အားပေးကြရမယ်တို့တိုက်ခိုက်ဖို့မဟုတ်ပါဘူးအဲ့တော့ဒီမှာညီမလေးတို့ကလည်းညီမလေးပို့ပေါင်းနိုင်ရပါသည်။ဒါပေမဲ့2023မှာလည်းထီကြီးတွေပေါ့တော့အကျွေးတွေကြည်လို့မိသားစုနဲ့ညီမလေးတို့ပြန်နိုင်ရပါသည်။စီဝါရီလာလာပါကြီးတဲ့တိုးတက်လို့ပေါ့နော်။အားလုံးအာဒီလိုရင်းစားရတဲ့ပြေဝါကြတို့ကိစ္စစနစ်ဆိုရင်အများဆုံးကြော်ဖြတ်နိုင်ကြပါသည်လို့စုမုံပေါ့လေးတောင်းရင်းပေါ့နော်။ဒီနေ့ကတော့ကျွန်တော်နေအောင်လဲပါတော့ဒီညီထဲမှာရှိနေတဲ့စကားလို့ဒီမှာပြောချင်နေတဲ့စကားလို့ဒီမှာကိုစားကျွန်တော်ဒီနေ့နော်ကျွန်တော်ဟိုလိုခေါင်းစဉ်နဲ့ပြောရမယ်ဆိုလို့ရှိရင်နော်ရွေးချယ်ခွင့်မရှိရရှေ့ပြောင်းလို့ကမှအများလေးချေစရာလမ်းမရှိရရှေ့ပြောင်းလို့ကမှအများဆိုရယ်ကောင်းစီနေတဲ့ဒီဗီဒီယိုလေးကိုကျွန်တော်တင်ဆက်ပြပါမယ်လို့ဒီအားလုံးနောက်ဟုတ်ကဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါနော်